みなさん、こんにちは。日本語教師のエミコです。アロマミンラは、ニマロ、ジャパニーズ語でジャビダメ、エミコ先生でピッパイ。リニマソロシーの、ジャパニーズプロナンシエーションネパタテ、アタミエンロ、アタンビョータタロ、サラリーゴでジャビダメ、ピッパイ。アロセンディロ、サレジャー。アロセンディネテミメ、ブラマゾンハリアロ、ダコン。アピナ、ダコンメ、ピッパイ。アダコンソラバレ。ソダコンソラロ、アタンビエンタタロ、ピッパイ。ダコンア、アタンビエンタタ。ဟုတ်ပြီနော်အဲ့ဆီတော့ဓာခွန်ကအတန်ပြေးထွက်တာဓာခွန်ဆိုတာကိုဘယ်လိုဘာလို့တွေ့ရင်သိနိုင်လဲဆိုရင်ဆီတို့ဒီစလုံးတစ်လုံးရဲ့ပုံမှာဟုတ်ပြီနော်ဒီလိုအချောင်းလေးနှစ်ချောင်းမြင်းဆောင်သေးသေးလေးနှစ်ချောင်းကိုတွေ့ရင်ဒါဓာခွန်မှာဟုတ်ပြီဓာခွန်ကဘယ်မှာပါတက်လဲဆိုရင်စင်စီတို့ခအလျားလိုက်တန်းပြီးတော့စအလျားလိုက်တန်းတအလျားလိုက်တန်းဟအလျားလိုက်တန်းတို့မှာပါတက်ပါတယ်ဆီတို့ခအလျားလိုက်တန်းဆိုလို့ရှိရင်ခခိခုခဲခုစအလျားလိုက်တန်းဆိုရင်စရှိစုစေစုတအလျားလိုက်တန်းဆိုရင်တချိစုတေတုဟအလျားလိုက်တန်းဆိုရင်ဟဟိဖုဟေဟိုစတဲ့စလုံးနေမှာစင်စေတို့ဓာခွန်လေးကိုအသုံးပြုလို့ရပါတယ်။ဟုတ်ပြီအဲ့တော့စင်စေတို့ကြည့်ကြည့်ကြအောင်။အဲ့တော့စင်စေတို့ပထမဆုံးခအလျားလိုက်တန်းမှာဓာခွန်လေးကိုအသုံးပြုပါမယ်။အဲ့တော့ခအလျားလိုက်တန်းဘာရှိမလဲစင်တို့ခခိခုခေခိုဟုတ်ပြီနော်အဲ့တော့စင်တို့ခကနေစပါမယ်။အရင်ဆုံးခဒီစင်းစစ်တို့ဒီမှာပုံမှန်ထွက်ရင်ခဆိုပြီးအတန်ထွက်ပါတယ်အဲ့ဒီခလေးရဲ့ပုံမှာစီတို့ဒီမှာနော်ဒီအမြင့်ဆောင်လေးနှစ်ခုဒီမြောင်းဆောင်လေးနှစ်ခုကိုစီတို့ကဒီနားကထိတ်လေးလာမှတင်မယ်နော်ဒီထိတ်တောင်ဆုံးလေးနားမှတင်မယ်အဲ့ဒီနားမှတင်လိုက်တဲ့အခါမှာသူ့ရဲ့အတန်ကပြင်းပြီးတော့ထွက်ပေးရတယ်စီတို့ဒါကိုဓာခွန်းလို့ခေါ်တယ်အဲ့ဒီမှာဆိုရင်ခဆိုရင်စီတို့ဒီအပေါ်အဆောင်လေးနှစ်ခုတင်လိုက်တယ်ဟုတ်ပြီနော်စီတို့ဒါကိုတန်တန်လို့ခေါ်တယ်တန်တန်တင်တယ်လို့ခေါ်ပါတယ်အဲ့တော့တန်တန်လေးကိုတင်လိုက်တယ်တန်တန်တင်လိုက်တဲ့အခါမှာစီတို့အတန်ကကကအဘိနောဆေရအတန်ပြင်းပြီးထွက်မသွားဘူးလားပုံမှန်တန်အားခဒါအတန်ထွက်တော့ကကအဘိနောခနေပြီးတော့ကဖြစ်သွားပါတယ်ဒါစင်းစေးတို့ဒါခွန်အတန်ပြင်းထွက်တာပါအဲ့တော့ဆေရခိကိုကြည့်အောင်ဆေရခိဆိုရင်လည်းပုံမှန်အတန်ကခိအဲ့ပုံမှန်အတန်ခိလေးကိုမှစင်းစေးတို့ကဒီမှာဆိုလို့ရှင်ပေါ့နော်မြင်းဆောင်လေးနှစ်ချောင်းဆေရတန်တန်လေးကိုတင်လိုက်တယ်တန်တန်လေးကိုတင်လိုက်တဲ့အခါမှာခိတန်ထွက်ကနေပြီးတော့ D G I D ဟုတ်ပြီနော်ခီတန်ထွက်ကနေပြီးတော့ဂီဆိုပြီးတော့အတန်ပြင်းထွက်သွားပါတယ်။ဟုတ်ပြီဆေတို့အဲ့တော့ခုလေးကိုကြည့်အောင်။ခုမှာဆိုလဲဆေတို့အတူတူပဲ။အဲ့တော့ခုမှာဆိုလို့ရှိရင်ဆေတို့ပုံမှန်ဆိုရင် KU coach အဲ့ဒါကိုဆေတို့ကဒီမှာဓာခွန်လေးဟုတ်ပြီနော်ဒီမြင်းဆောင်လေးနှစ်ချောင်းတင်လိုက်တော့ gu gu ဟုတ်ပြီနော် GU gu အဲ့လိုမျိုးအတန်ထွက်သွားတယ်။အဲ့တော့ဆေတို့အခုတင်တာမျိုးရှိတယ်သုံးခု ga gi gu ဟုတ်ပြီနော်အဲ့တော့ဆေတို့ခဲ့လေးကိုကြည့်အောင်ခဲလေးဆိုဆေးရုပ်ပုံမှန်အတန်ကခဲဆိုပြီးထွက်တယ်။ဟုတ်ပြီဆေးရုပ်အဲ့ခဲဆိုပြီးထွက်တာလေးကိုအပေါ်နေပြီးတော့ဓာခွန်ဖြစ်အောင်လို့တဏ္ဍန်တန်လေးတဏ္ဍန်တန်လေးတင်လိုက်တဲ့အခါမှာဆိုလို့ရှိရင်ကဲခဲကနေဆေးရုပ်ဘာတန်ထွက်သွားလဲဆိုရင်ကဲဟုတ်ပြီနော်ဆေးရုပ်ဒီမြင်းဆောင်လေးနှစ်ချောင်းထွက်သွားတင်လိုက်တာနဲ့ဆေးရုပ်အတန်ပြင်းသွားတယ်။မြင်းဆောင်လေးနှစ်ချောင်းပဲတင်ပေးရမှာနော်။အဲ့တော့ကဲအဲ့တော့ဆေးရုပ်ခုတင်တာဂဂီဂုကဲဟုတ်ပြီနော်။အဲ့တော့ကြည့်အောင်ခုခို့လေစင်စေးတို့အပေါ်နေပြီးတော့တဏ္ဍန်လေးတင်လိုက်မယ်နော်တဏ္ဍန်လေးတင်လိုက်တဲ့အခါဘာဖြစ်သွားလဲကို့ကို့ဂါဂီကုခဲကို့ဟုတ်ပြီနော်စင်စေးတို့အတန်ကဘာဖြစ်သွားလဲပြင်သွားတယ်ဒါကအတန်မြင့်ထွက်တာစင်စေးတို့ဓာခွန်လို့ခေါ်ပါတယ်ဟုတ်ပြီအဲ့တော့စင်စေးတို့ခအတန်ပြီးသွားပြီခအတန်စင်စေးတို့ခခီခုခဲခို့ကနေဘာဖြစ်သွားလဲစင်စေးတို့တဏ္ဍန်လေးတင်နော်ကာကီကုကေကိုဆိုတဲ့တန်မြင့်ထွက်တဲ့ဓာခွန်လေးပြောရအောင်အဲ့ဒီမှာဆေးတို့ကနောက်တန်းဆက်သွားကြအောင်ဟုတ်ပြီနော်ဒီမှာဆေးတို့ကြည့်မယ်ခါတာခဏမှာလဲစင်းစီတို့အတူတူပဲခါတာခဏမှာလဲစင်းစီတို့အတူတူပဲဒီမှာခါတာခဏကာကီကုကေကိုအဲ့ဒီအပေါ်မှာဒီမြင်းဆောင်လေးနှစ်ချောင်းတင်လိုက်တဲ့အခါမှာသူကလည်းအတန်အတွက်အတူတူပဲထွက်သွားတယ်ကာကီကုကေကိုဆိုတဲ့တူညီတဲ့အတန်ပဲပြောင်းသွားပါတယ်အဲ့တော့စင်းစစ်ရင်းနှီးပဲ꿰တာကြံတဲ့အတန်ပေါင်းထွက်နီးတို့အတန်ထွက်နီးတို့အများစုကတွင်ကြီးကြပါတယ်အဲ့စင်းစစ်နောက်တစ်ခုကြည့်ရအောင်အဲ့စင်းစစ်စအတန်သွားမယ်စအတန်ရဲ့အလျားလိုက်တန်းကစာရှိစုစဲစုတ်ဟုတ်ပြီနော်စာရှိစုစဲစုတ်အဲ့ဒီအတန်ကိုစင်းစစ်တို့ကအရင်ဆုံးစလေးကနေစမယ်စလေးကနေစမယ်ဆိုတော့ဒီစလေးရဲ့အပေါ်မှာဟုတ်ပြီနော်စင်းစစ်တို့တန်တန်လေးကိုတင်လိုက်မယ်ဓာခွန်ဖြစ်အောင်လို့တန်တန်လေးကိုတင်လိုက်မယ်တန်တန်လေးကိုတင်တဲ့အခါမှာမူလစအတန်နေပြီးတော့စစအတန်နေပြီးတော့စဟုတ်ပြီနော်စဆိုတဲ့အတန်ထွက်သွားတယ်ဒါက0စဟုတ်ပြီရှိရှိဆိုတော့စင်းစစ်ဇီလို့ထွက်လာမထွက်ဘူးနော်စင်းစစ်ဒီအချင်းချက်ပါအမှတ်ထားမယ်
အဲ့တော့ she ကိုစဉ်းစားလို့တန်တန်တင်ရင်ကျတော့ဘာလို့ထွက်လဲဆိုရင် G J I G ဟုတ်ပြီနော်ရှီကိုတန်တန်တင်ရင် G G ဆိုတဲ့အတန်ထွက်ပါတယ်အဲ့တော့ဘာရှိလဲ za G ဟုတ်ပြီစီတော့ su ကိုတန်တန်တင်မယ် su ကိုတန်တန်တင်နော် zu su ကိုတန်တန်တင်နော် zu ဟုတ်ပြီနော် zu zu အဲ့ဒီချောင်းလေးနှစ်ချောင်းတင်လိုက်တိုင်းစီတို့အတန်လေးကပြင်းပြီးတော့ထွက်ပေးရတယ်ဆက်ကိုတန်တန်တင်မယ်ဆက်ကိုတန်တန်တင်နော် zu ဆက်ကိုတန်တန်တင်နော် zu ဟုတ်ပြီနော် za ji zu ze ဟုတ်ပြီနော်အဲ့တော့ဆက်တို့ sa shi su se ရနေပြီးတော့ za ji zu ze ဆိုတဲ့အတန်ဖြစ်သွားပါတယ်အဲ့ဆက်တို့နောက်တစ်ခုထပ်ပြီးကြည့်ကြည့်ရအောင်အဲ့တော့ဆက်တို့ so so ဆက်တို့ဘာလုပ်မလဲတန်တန်တင်မယ်ဆိုရင်ဒီမှာအချောင်းလေးချောင်းတင်လိုက်ရင် so so ဟုတ်ပြီနော် so ကနေပြီးတော့ so za ji zu ze so ဆိုပြီးတော့ဆေတို့အတန်လေးပြောင်းသွားအဲ့တော့ဆေတို့ဒီမှာကြည့်ရအောင်자지수제소ဆိုပြီးတော့အတန်လေးပြောင်းသွားဆေတို့ခထခဏမှာလည်းအတူတူပဲပေါ့နော်မခထခဏမှာဆိုရင်လည်းဒီစာလည်းဇာပဲဂျီရှိတဲ့တဏ္ဍတင်တော့လည်းဂျီပဲဟုတ်ပြီနော်ဒီရောက်ကခထခဏမှာလည်းအတူတူပဲအဲ့တော့ဆင်သေးတို့ဟိရခဏပဲဖြစ်ခထခဏပဲဖြစ်ဖြစ်ဒီတဏ္ဍလေးအပေါ်မှာဒီမြင်းချောင်းလေးနှစ်ချောင်းပါလာရင်ဆင်သေးတို့ဒါခွန်အတန်မြင့်ထွက်ပေးရပါတယ်ပြီးတော့ဆေတို့ဘာရှိသွားလဲဆိုရင်အခုဂါဂီဂူဂဲဂိုပြီးဒီကောင်စာជីစုဇေစုဆိုပြီးတော့စနေလို့ဆယ်လုံးတတိဓာတ်ခွန်ပြပြပါပါဘီ။ဟုတ်ပြီဆေလို့နောက်တန်းကြည့်ရအောင်။ဆေလို့နောက်တန်းကတော့တအတန်းဖြစ်တယ်။တအတန်းကဘာလဲ?တချီစုတဲတို့ဆိုတဲ့တအတန်းဖြစ်ပါတယ်။တအတန်းကိုဆေလို့တန်တန်လေးတင်လိုက်မယ်။ဟုတ်ပြီတန်တန်လေးတင်လိုက်တဲ့အခါမှာဆေလို့ဘာဖြစ်သွားလဲဆိုရင်အတန်းပြထွက်သွားတယ်။ဒ။တောက်တန်တန်နေနော်။ဒ။ဟုတ်ပြီနော်။ဒ။ဟုတ်ပြီအဲ့ဆေလို့ချီချီကိုတန်တန်တင်စင်တို့ဒီဆိုရင်ဖြစ်ဘူးเนาะဘာဖြစ်သွားမလဲဆိုရင်ជីစင်တို့အရှေ့ရှီကိုတန်တန်တင်ထားတဲ့ជីနဲ့ဟုတ်ပြီเนาะချီကိုတန်တန်တင်ထားတဲ့ជីကအတန်အတွက်အတူတူပဲဖြစ်ပါတယ်အဲ့တော့ဆိုဒီမှာရိုမာជីရဲ့အခါမှာစင်တို့ပေါ့เนาะအတန်အတွက်ပိုင်းရိုမာជីရင်ជីလို့တောင်းတယ်ဟုတ်ပြီเนาะအတန်အတွက်အနေနဲ့ဆိုជីလို့တောင်းတယ်ဒါပေမဲ့စင်တို့ကီးဘုတ်တရားနေပြီးတော့ဟုတ်ပြီเนาะဒီချီကိုတန်တန်တင်တာလေးရဖို့အတွက်ကီးဘုတ်တရားနေရိုက်တဲ့အခါမှာဆိုရင် DID လေးနဲ့ကီးဘုတ်တရားနေယူရိုက်ရပါတယ်။ဒါဆင်တို့ကီးဘုတ်ကနေပြီးတော့ဒီဟိယကနအက္ခရာရဖို့အတွက်ရိုက်တဲ့အခါမှာ DID လေးနဲ့ရိုက်ရပါတယ်။ဆင်တို့ပုံမှန်တန်ထွက်တာဘာလို့ထွက်လဲဆိုရင် G လို့ပဲတန်ထွက်တယ်။ GI G အဲ့တော့ရှီကိုတန်တန်တင်ထားတဲ့ G နဲ့အတူတူပဲ။ဒါဆင်တို့ချီကိုတန်တန်တင်ရင်လည်း G ချီကိုတန်တန်တင်ရင်လည်း G ဟုတ်ပြီเนาะချီကိုတန်တန်တင်ရင်လည်း G လို့ပဲအတန်ထွက်ပါတယ်။ဟုတ်ပြီဆင်တို့စတန်တင်တယ်စတန်တင်တယ်စအဲ့တော့ရှင်တို့အရှိရ SU စကိုတန်တင်တယ်စဟုတ်ပြီနော်အဲ့ဒီစနဲ့အတန်အတွက်ကအတူတူပဲဒါမှမဟုတ်ရှင်တို့သူ့ကိုလည်းကီးဘုတ်မှာစာအနေနဲ့ရိုက်တဲ့အခါမှာ DU do ဆိုပြီးတော့ရိုက်ပေးရပါတယ် DU do ဆိုပြီးရိုက်တော့မှဒီစလုံးလေးကြာလာမှာပေါ့နော်အဲ့တော့ဒါကီးဘုတ်ကနေစာရိုက်တဲ့အခါ DU do လို့ရိုက်ပေးရတယ်ရှင်တို့အတန်ထွက်တာစတန်တင်နော်စဟုတ်ပြီနော်ဒီအရေးရနော်အဲ့တော့ရှင်တို့တជីစတជីစပြီးပါရောအဲ့ဆိုတဲ့ကိုသွားမယ်တဲ့ကိုတန်တန်တင်နော်တဲ့တဲ့ကိုတန်တန်တင်နော်တဲ့ဟုတ်ပြီနော်ဒါជីစတဲ့အဲ့တော့တဲ့ကိုတန်တန်တင်နော်တဲ့ဒါជីစတဲ့ဒီတဲ့ဆိုပြီးတော့အတန်ထွက်ပါတယ်ဟုတ်ပြီအဲ့တော့တိုးတန်တန်တင်မယ်တိုးတန်တန်တင်နော်တို့တိုးတန်တန်တင်နော်တို့အဲ့တော့တိုးတန်တန်တင်နော်တို့အဲ့ဆိုတော့ဒါជីစတဲ့တို့ဟုတ်ပြီနော်အဲ့ဆိုဒီတို့ဆိုပြီးတော့အတန်ထွက်တယ်အဲ့ဆိုတင်တာလေးပြန်ကြည့်အောင်ဒါជីစတဲ့တို့ဟုတ်ပြီနော်အဲ့ဆိုခဏခဏမှာလည်းအဲ့လိုပဲခဏခဏမှာလည်းအတန်တော့ကအတူတူပဲစိတ်ခဏခဏလေးပဲပြထားတယ်အဲ့တော့ဒီမှာဒါជីစတဲ့တို့ဆိုပြီးတော့အတန်ထွက်တယ်အဲ့ဆိုဘယ်နှလုံးရှိပြီလဲဂါဂီဂူဂဲဂိုစာជីစဆဲစိုဒါជីစတဲ့တို့ဆိုပြီးတော့စင်စစ်တို့တန်တန်တင်တာက15လုံးတတိရှိပါပြီ။ဟုတ်ပြီစင်စစ်တို့နောက်ဆုံးအတန်းလေး။အဲ့တော့တန်တန်တင်လို့ရရဲ့နောက်တန်းစင်စစ်တို့ဟာတန်းဟုတ်ပြီနော်ဟာတန်းဟာတန်းဆိုစို့ပါရှိမယ်။ဟာဟီဖူဟဲဟုတ်ဟာဟီဖူဟဲဟုတ်ဟုတ်ပြီနော်အဲ့ဒါလေးစင်စစ်တို့ဟာနေစာပြီးတော့တန်တန်တင်ကြည့်ရအောင်။အဲ့စင်စစ်တို့ဟာနေစာပြီးတန်တန်တင်နော်ဟောက်တန်တန်တင်နော်ဘဟောက်တန်တန်တင်နော်ဘဟုတ်ပြီနော်ဟောက်တန်တန်နေနော်ဘအဲ့တော့ဘာကုန်းတန်ထွက်တယ်နော်ဟီကိုတန်တန်နေနော်ဘီ
ပြီးတော့တဏ္ဍာနေနော် B အဲ့တော့ဘာ B ဘီနော်ဘာ B ဆိုပြီးရှိမယ် 4 တဏ္ဍာနေနော် B ဘာ B B 4တဏ္ဍာနေနော် B ဘာ B B ဘာဘီနော်အဲ့တော့ hell တဏ္ဍာနေနော် B ဘာ B B ဘဲဟုတ်ပြီနော် hell တဏ္ဍာနေနော် B ဘာ B B ဘဲဒါစင်းစစ်တို့အတန်ပြင်းထွက်တာဟုတ်ပြီ4တဏ္ဍာနေနော် B ဘာ B B ဘဲဘုဟုတ်ပြီနော်အဲ့ဒါစပြန်ပြီးတော့ကြည့်ကြည့်ရအောင်ဘာ B B ဘဲဘုဟုတ်ပြီနော်စရခဏခဏမှလည်းအတူတူပဲဘာ B B ဘဲဘုအဲ့လိုပဲတန်းထွက်တယ်အဲ့ဒါစရအခုဘယ်နှလုံးရှိပါပြီလဲအရင်ဆုံးဂါဂီဂုဂဲဂုဟုတ်ပြီနော်ဇာဂျီဇုဇဲဆုပြီးဒါဂျီဇုတဲတုဘာ B B ဘဲပို့စေလိုအလုံး20တိရှိပါတယ်။ဒီအလုံး20ကစဉ်းစားလို့ဒါကွန်မှာပြောင်းလို့ရတယ်။ဇာလုံးအလုံး20ပဲဖြစ်ပါတယ်။အဲ့တော့မူလဇာလုံးကိုစဉ်းစားလို့အပွားနေအချောင်းမြင်းဆောင်လေးနှစ်ချောင်းဟုတ်ပြီနော်တဏ္ဍာန်လေးတင်လိုက်တာနဲ့အတန်ပြင်းထွက်သွားတယ်ဒါကွန်ဖြစ်သွားပါတယ်။ဟုတ်ပြီစေလိုဒါကွန်အတန်ပြင်းရှင်စေလိုအတန်ပြော့လည်းရှိပါတယ်။အဲ့တော့အတန်ပြော့ကဘာလဲဆိုလို့ရှိရင်စဉ်းစားလို့ဟန်တာကွန်ဟန်တာကွန်ဟုတ်ပြီနော်ဟန်တာကွန်ကအတန်ပြော့ဖြစ်ပါတယ်။ကြည့်အောင်အဲ့တော့ဟန်တာကွန်ဟန်တာခွန်ကအတန်ပြောဖြစ်တယ်သူ့ကိုစင်းစေးတို့ကဟာတို့တခုတည်းမှာပဲတုံးတယ်အဲ့တော့ဟာဟီဖူပဲဟိုးဆိုတဲ့ဟာတို့တခုပဲအဲ့တော့သူကကြတော့ဗါလေခုနကစင်းစေးကတခွန်မှာကမြင်းဆောင်တေးသေးလေးနှစ်ချောင်းချစ်တယ်ဟန်တာခွန်မှာစင်းစေးဒီမှာအဝိုင်းပုံစံလေးဒီဝိုင်းပုံစံလေးကိုအပေါ်မှာတင်တာတွေ့ရင်ဒါကဟန်တာခွန်ဖြစ်ပါတယ်အဲ့တော့အဝိုင်းပုံစံလေးကိုရှာမယ်အဲ့တော့စင်းစေးကြည့်ရအောင်ဒီမှာစင်းစေးကအဝိုင်းပုံစံလေးတင်တာနော်စဝိုင်းလေးတင်တာအဲ့တော့ဟာကိုစင်းစေးကဒီကောင်ကိုတင်လိုက်တယ်ဟုတ်ပြီနော်ဒီကောင်တင်လိုက်တဲ့အခါမှာစီရိုဘာဖြစ်သွားလဲပဟောက်မာရုလေးတင်ရင်ပစီရိုဒီလုံးကိုမာရုလေးလို့ခေါ်လိုက်မယ်နော်မာရုကစဝိုင်းအဲ့တော့ဟောက်မာရုလေးတင်ရင်ပဟုတ်ပြီဟီကိုမာရုလေးတင်လိုက်တဲ့အခါမှာပဟီကိုမာရုလေးတင်ရင်ပဒီထိရမယ်နော်ပြီးဖို့ကိုမာရုလေးတင်ရင်ပအဲ့တော့စီရိုဘာရှိလဲပပပူအဲ့တော့စေတို့ပါးသောအတန်ထွက်တဲ့အတန်ပြော့မှာအတန်ပြော့မှာစေတို့ပါးသောဖတ်သွားတဲ့အတန်ထွက်ပါတယ်အဲ့တော့ hell ကို hell ကိုမာရူလေးတင်လိုက်ရင်ပက် hell ကိုမာရူလေးတင်လိုက်ရင်ပက်ပါပီပူပက်ဟုတ်ပြီနော်ပြီးတော့စေတို့ဒီဟာနောက်ဆုံးအနေနဲ့ပူမာရူလေးတင်လိုက်ရင်ပို့ပူမာရူလေးတင်လိုက်ရင်ပို့ပါပီပူပက်ပို့ပါပီပူပက်ဟုတ်ပြီနော်လို့ပြင်မယ်ရမယ်နော်အစင်းတို့ကဒီကောင်ကကြတော့စင်တို့ဘာလို့ခေါ်လဲဆိုလို့ရှိရင် hand duck ကိုအတန်ပြောလို့ခေါ်ပါတယ်စင်တို့ခဏခဏမှလည်းအတူတူပါပဲဒီလိုလေးမျိုးဟုတ်ပြီနော်မာလူလေးတင်ထားတယ်အဲ့တော့ပါပီပူပဲပို့ဒီကောင်ကစင်တို့ hand duck ကိုပဲဖြစ်ပါတယ်အဲ့တော့စင်တို့ဒီကောင်ကအခုတင်သွားတာက duck ကိုနဲ့ hand duck ကိုအကြောင်းတင်သွားတာဖြစ်ပါတယ်ဟုတ်ပြီအဲ့စင်နောက်ဆုံးအနေနဲ့စွတ်ခွန်လေးကိုဆက်ပြီးပြောပြလေးပါမယ်။စွတ်ခွန်ကကြတော့စေတို့စောင့်ထွက်ရတဲ့အတန်ဖြစ်ပါတယ်။စေတို့စွတ်ခွန်ကစောင့်ထွက်ရတဲ့အတန်ဒါမယ်နော်။ဟုတ်ပြီစင်စေတို့စောင့်ထွက်ရတဲ့အတန်ကဘယ်လိုမျိုးလဲ။စောင့်ထွက်ရတဲ့အတန်ဒီမှာဘယ်လိုပါလဲ။စေတို့ချက်ကြည့်အောင်။စောင့်ထွက်ရတဲ့အတန်ဆိုတာကစင်စေတို့ဒီမှာစောင့်ထွက်ရတဲ့အတန်ဒီမှာဆိုစေတို့ချီးစာရေးဆိုလေးပါပါတယ်။ချီးစာရေးဆိုလေး။ချီးစာရေးဆိုဆိုတာစေတို့စွတ်အသေးလေးဟုတ်ပြီနော်။စွတ်တင်ထားတဲ့စွတ်ရဲ့တော့ဝက်ဆိုင်မြတာရှိရဒီလောက်လောက်ရွယ်စစ်လေးဟုတ်ပြီနော်ဒီလောက်ရွယ်စစ်သေးလေးအဲ့စစ်သေးလေးပါလို့ရှင်စင်းလေးတို့ကအတန်ကိုစောင့်ထွက်ပေးရပါတယ်ဒါဆိုစင်းတို့စွတ်ခွန်လို့ခေါ်ရပါတော့စောင့်ထွက်ပေးရအဲ့တော့စောင့်ထွက်ပေးရတယ်စင်းတို့ကချီးဆိုင်စစ်လေးပါတာနဲ့မပါတာပေါ်မူတည်ပြီးတော့ဆလုံးရဲ့အထိပ်ပေးရကွာချသွားပါတယ်အဲ့တော့ဘလို့ကွာချလဲစလို့ကြည့်ရစွတ်ပုံမှန်ဆိုရင်ဒီမှာအိုတိုဟုတ်ပြီနော်အိုတိုအိုတိုစင်းလေးတို့အတန်အိုတိုအတန်အိုတိုစင်းတို့အတန်ဟုတ်ပြီအိုတိုရဲ့ဒီမှာအိုနဲ့တို့ကြမှာစီရိုချီဆိုင်ဆိုလေဟုတ်ပြီနော်စွတ်တေးလေးထည့်လိုက်တဲ့အခါမှာစီရိုအတန်အောင်ဆောက်ထားမယ်အိုရဲ့နောက်ကအတန်အောင်ဆောက်ထားမယ်အိုတိုအိုတိုအိုတိုကခင်ပွန်းလင်ယောက်ျားဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်အဲ့တော့စီရိုဒီစွတ်တေးလေးပါတာနဲ့မပါဘုံဘူးသူကြီးအဓိပ္ပာယ်ကပြောင်းလဲသွားဖြစ်တယ်လေစီရိုတတိထားပြရမယ်ပေါ့နော်အဲ့တော့အိုတိုဆိုရင်အတန်ချီဆိုင်ဆိုလေးထည့်လိုက်လို့အတန်ဆောက်ထားသွားတယ်အိုတိုဒီအိုတိုရဲ့အဓိပ္ပာယ်ကခင်ပွန်းလင်ယောက်ျားဆိုတဲ့အဓိပ္ပာယ်ရောက်သွားတယ်အဲ့တော့အတူနဲ့အတူဟုတ်ပြီစေတို့ဒီမှာကြည့်အောင်ရှီခါခုရှီခါခုရှီခါခုဆိုရင်စင်စေတို့လေးတောင်တို့စတူရန်တို့ပြောတာရှီခါခုအဲ့ရှီခါခုမှာစေတို့ရှီလေးရန်နောက်မှာချီဆိုင်ဆိုလေးထည့်လိုက်တဲ့အခါမှာရှီခါခုရှီခါခုစေတို့အတန်အောင်ဆောက်ထားမယ်နော်
shikaku အရေးချင်းမပြည့်မီခြင်း shikaku အရေးချင်းမပြည့်မီဘူးဟုတ်ပြီနော်မင်းမအရေးချင်းဒီလောကိုရောက်အရေးချင်းမပြည့်မီဘူးအရေးချင်းမရှိဘူးအဲ့လိုပြောတဲ့အခါမှာသုံးတယ် shikaku အော်စဉ်းစားလို့ဒီမှာရိုမကြီးကိုတစ်ချက်ကြည့်ရအောင်မာအိုတူကနေအိုတူဖြစ်သွားတဲ့အခါမှာစိတ်တို့ကဒီမှာနော်အလဲမှာချီဆိုင်ဆိုလေးပါရင်ချီဆိုင်ဆိုအနောက်ကဒီမှာဆိုစိတ်တို့ချီဆိုင်ဆိုအနောက်မှာပါရှိတယ်တိုလေးရှိရနော်ပါတဲ့ဆလုံးရဲ့ရိုမကြီးရဲ့အရှိဆလုံးကိုတလုံးထပ်ပုံပြေးပြရဒီမှာစိတ်တို့အနောက်မှာတိုလေးရှိတော့တိုလေးကဘာနဲ့စားလဲတီနဲ့စားတယ်အဲ့တီနဲ့စားတဲ့အလုံးလေးကိုအရှိမကြားထဲမှာတီလေးတလုံးထည့်ပြေးပြရဒါလီယာမနော်စိတ်တို့ကြားထဲမှာတီလေးတလုံးထည့်ပြေးပြရအဲ့တော့စိတ်တို့အော်တိုအော်တိုခင်ပွန်းလျှောက်ကြဖြစ်သွားတယ်အဲ့စိတ်တို့ကဒီမှာဆိုတဲ့အတိုင်းပဲရှီခခုရှီခခုအဲ့တော့စောင့်ထွက်သွားတဲ့အတန်ရဲ့အနောက်မှာပါရှိတယ်ခလေးရှိရယ်ဟုတ်ပြီနော်ခလေးရှိရယ်ခလေးကဘာနဲ့စားလဲခေနဲ့စားရယ်အဲ့တော့စိတ်တို့ကဒီရှိမှာခေလေးတလုံးတူပြီးရေးပြလိုက်ပါဆွလေးအတွက်နေရာမှာအဲ့တော့စိတ်တို့ဒီရှိမှာခေလေးတလုံးတူပြီးလိုက်ပါရှီခခုဟုတ်ပြီနော်အတန်စောင့်ထွက်မယ်ရှီခခုစိတ်တို့အဲ့လိုဖြစ်သွားပါတယ်အဲ့စိတ်တို့ဒါလေးစောင့်ကြကြည့်အောင်ခိတဲ့ခိတဲ့ဇာရှိဇာရှိခိပူခိပူခက်ခခက်ခနိခိနိခိအစပ်တဲ့အစပ်တဲ့အပီနော်ခပူခပူစတ်တူစတ်တူအပီနော်စတော့ပူစတော့ပူအဲ့စရောအတန်ဘယ်လိုမှတ်မှမသိရင်ရူမကြီးလေးကိုကြည့်မယ်နော်ဒီမှာခစ်တဲ့ဟုတ်ပြီနော်စရောဒီမှာဆိုရင်တဲ့ဆွတ်ဆွတ်တဲ့လေးရဲ့အနောက်မှာပါရှိတယ်တဲ့ရှိတယ်အဲ့တော့တဲ့ကတီနဲ့စားတယ်တီနဲ့စားတော့ဒီမှာအဲ့ဒီတီလုံးလေးတစ်လုံးကိုဆွတ်လေးနေရာမှာထားပေးမယ်မဆိုဇာရှိဆိုရင်လေချီဆိုင်ဆွတ်လေးရဲ့အနောက်မှာရှိရှိရှိရ S နဲ့စားတယ်အဲ့တော့အဲ့ရ S တဲ့ဟာကိုချီဆိုင်ဆွတ်လေးနေရာမှာထားပေးမယ်အဲ့တော့ဇာရှိအတန်အောင်စောင့်ထားမယ်နော်အရှိစလုံးရဲ့အတန်အောင်ပြီးသွားတဲ့ခါမှာဒီမှာခစ်ပူခစ်ပူဆိုရင်လည်းဆေးတို့နောက်ကပါလဲပူဟုတ်ပြီနော်ဆေးတို့ခုနလေးတင်ထားတယ်မာရူလေးဖူကိုဆေးတို့မာရူလေးတင်လိုက်တော့ပူဆေးတို့ဟန်တာခွန်အတန်လေးထွက်သွားတယ်ဟုတ်ပြီနော်အတန်ပြောအတန်လေးထွက်သွားတယ်ပူအဲ့တော့ဒီမှာဆိုလို့ရှိရင်ဆေးတို့ PU ပူဆိုတဲ့အတွက်ကြောင့်မို့လို့ P နဲ့စတော့ဒီမှာ P လေးတလုံးနေရာထားပေးလိုက်မယ်ခစ်ပူခစ်ပူဟုတ်ပြီနော်အဲ့ဆေးတို့ရမကြီးရကြတော့ဆေးတို့ကစာတီစာရိုက်တို့ဟုတ်ပြီနော်စာပေါ်ရာတို့မှာအများကြီးတုံးတဲ့အတွက်ကြောင့်မို့လို့အောက်ကရမကြီးလေးကအမှတ်ပေးတာပိုကောင်းပါတယ်ပြီးတော့ခက်ခခက်ခဆေတို့ခနဲ့စားတယ်ခကပါလေခနဲ့စားတယ်အဲ့တော့ဒီမှာခလေးတစ်လုံးထည့်ပေးမယ်ခက်ခဟုတ်ပြီနော်နိခိနိခိနိခိဆိုလဲခီယာခနဲ့စားတယ်အာစိမစင်ဟုတ်ပြီနော်ဒီမှာနိခိဖြစ်မယ်နော်နိခိအဲ့တော့ N I K K I နိခိဟုတ်ပြီနော် N I K K I နိခိရစေလိုခေလီလုံးထည့်ပေးမယ်ပြီးရင်အစတဲ့အစတဲ့အစတဲ့ဆိုလို့ရှိရင်စေလိုဗာနဲ့လေစုသေးလေးရနောက်မှာတဲ့ပါတယ်တီနဲ့စားတော့မှာတီလေးတစ်လုံးထည့်ပေးမယ်အစတဲ့ဟုတ်ပြီနော်ဒီရောက်မှာလေစေလိုခါတာခဏရမှာလေအတိုင်းပဲချီဆိုင်ဆိုလေးပါရင်အတန်ကိုစောင့်ထွက်ပေးရစေလိုစုကြည့်မဟုတ်ပဲတဝက်ဆိုင်မြသာရှိတဲ့စုသေးလေးဆိုတာကိုမှတ်ထားမယ်နော်စေလိုစုကြည့်ပါရင်တော့စေလိုကစုကြည့်တိုင်းပဲစုဆိုတဲ့အတန်လေးနဲ့ထွက်ပေးရမှာဖြစ်ပါတယ်ဥမာဒီနေရာမှာစုကြည့်လေးလို့စဉ်းစားလို့စဉ်းစားလိုက်ပေါ့ဒီလောက်လောက်ရှိရဲ့စုကြည့်လေးအဲ့ဆိုရင်စေလိုဇာစုရှိဆိုပြီးအတန်ထွက်မှာဖြစ်ပါတယ်အခုကစေလိုတဝက်ဆိုင်မြသာရှိရဲ့စုသေးလေးဖြစ်တဲ့အတွက်ကြောင့်မလို့အတန်စောင့်ထွက်ပေးမယ်ဇာရှိဇာရှိဒီရောက်မှာလေချီဆိုင်ဆိုလေးနော်အဲ့တော့ခပ်ပူဆက်တူအပီနော်စတော့ပူစတော့ပူစနေရောအဲ့လိုလေအတန်လေးစောင့်ထွက်ပေးရပါမယ်ဟုတ်ပြီအဲ့တော့စစ်စစ်တို့ဒီနေ့သင်ခန်းစာအတွက်ကတော့စစ်တို့ဒီထိပါပဲစစ်တို့နောက်တစ်ပိုင်းမှာဆိုရင်ချောအုံးတို့ကျန်တဲ့အတန်ဆွဲထွက်တဲ့ဟာလေးတို့စတာလေးကိုဆက်ပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်ကဲအဲ့ဒါဆိုစစ်တို့နောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်ကြမာတန်နေ